ရခိုင်တပ်တော်အေအေနဲ့ထိတွေ့တိုက်ပွဲမှာတစ်ဆုံးသွားကြတဲ့ဗမုတူပါဝင်စုစုပေါင်းစစ်ကောင်စီတပ်ဖွဲ့ဝင်9ဦးအတွက်အရာရှိတူကအမိန့်ပြန်နှံဖတ်ကြားနေတာပါ ဆရာနာသိမ်းပြီးကလေးကပြည်သူလူထုရဲ့ခုခံတော်လှန်မှုတွေကြောင့်နိုင်ငံတော်အမှစစ်မျက်နှာတွေဖွင့်ထားရတဲ့စစ်ကောင်စီအနေနဲ့အာဏာသိမ်းမှုတစ်နှစ်ပြည့်တဲ့အချိန်မှာပဲရခိုင်ပြည်နယ်မှာပါတိုက်ပွဲတွေဖြစ်ပွားလာတာဟာအယူမီပိုင်းတလို့ဖြစ်စေပြီးစီရရလည်းပို့ပြီးတော့အထိနာစီတယ်လို့စီရနန်းဆက်သူတွေကသုံးသပ်ကြပါတယ်။ဒါလောက်ကြီးစစ်နေတာကြီးအများကြီးဖွင့်နေကွာ။ဒါတို့အတိအကျမဲ့ပြီးတော့စစ်တပ်ကတော်တော်ကိုမိုက်မဲနေတယ်ဆိုတော့ကြာတာပဲ။အဲ့တော့အယူမီယိုင်းပမာပါပဲ။အယူတယောက်ကတောင်ပြေးရမလို့မြောက်ပြေးမရလို့ပြေးရမလို့မျိုးအချိန်တွေဖြစ်လာပြီ။မကြပြင်မှာအဲ့ဒီအယူကကျိုးစင်တက်ရမယ်အယူဖြစ်မှာပါဗျ။ဆိုလေ2020ရွေးကောက်ပွဲမတိုင်ခင်ကတည်းကနှစ်ဖက်နားလည်မှုယူပြီးအပြစ်ရက်ထားပေမဲ့ဆရာနာသိမ်းပြီးတစ်နှစ်ကြာမှာတော့ရခိုင်ပြည်နယ်ရင်းမှာနှစ်ဖက်တိုက်ပွဲတွေပြန်ဖြစ်နေတာပါ။အေဘက်ကစစ်ကောင်စီတပ်ဖွဲ့ဝင်10ဦးကျော်ကိုဖမ်းမိထားတယ်လို့နှိစက်သူတချို့ကပြောပေမဲ့မြန်မာနိုင်ငံကတရားအတည်ပြုနိုင်ခြင်းတော့မရှိသေးပါဘူး။အခုလို့စစ်ဘောင်မကျခင်ကာလရခိုင်ပြည်နယ်ကိုစစ်စင်ရေးလုပ်ခဲ့တော့ကတော့အထိနာခဲ့တဲ့စစ်ကောင်စီတပ်ဟာအခုလို့တတိုင်းပြည်လုံးစစ်မျက်နှာဖွင့်ထားတဲ့အချိန်မှာတော့သူအတွက်ပို့ပြီးအထိနာစီလိမ့်မယ်လို့စစ်သက်18နှစ်ရှိတဲ့ CDM အရာရှိတဦးဖြစ်သူဗိုလ်ကြီးအေဂျန်ကလည်းအခုလိုသုံးသပ်ပါတယ်။ယူမီဝိုင်းကိုဆင်နေတာကတော့အခုလောက်စစ်မျက်နှာပေါင်းစုံမှုဖက်နဲ့ဒီရခိုင်ဟိုလာတိုက်ခဲ့တော့ဒီရခိုင်တစစ်မျက်နှာတကူထဲမှာတော့မှသူတို့အနေနဲ့တက်ပြီးတက်မှတွေတော်တော်များများဟိုပြောရင်ဒုက္ခရောက်ခဲ့ရတာဗောနော်တက်မှတွေတော်တော်များများအကြီးကျယ်တာပွဲပြက်ခဲ့တယ်ပြောလို့ရပါဘူး။အဲ့ဒီနေသားမှာဒီဟိုတတိုင်းပြည်လုံးဖြစ်ပေါ်တော်တော်များများစစ်မျက်နှာဖွင့်နေတဲ့အချိန်မှာထပ်ဖွင့်မယ်ဆိုတော့သူကဟိုဖွင့်နိုင်တဲ့အတိုင်းဒါတော့မရှိပါဘူး။သူတို့ဒါနည်းနည်းပဲဟိုကွက်လုတာကွက်လုတဲ့ပုံစံမျိုးပဲဖြစ်နေမှာပေါ့။အဲ့ဒီဟိုလိုလဲဖွင့်နိုင်ကြတော့အကြောင်းမရှိတော့ပါဘူးပေါ့။ဟာသာဟိုကပြောရင်အယူမီဝိုင်းဖြစ်နေမလားမသိဘူး။တနင်္ဂနွေလုံးစစ်မျက်နှာဖွင့်ထားရတဲ့စစ်ကောင်စီဟာတဖက်မှာလည်းတိုင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေကို February 12ရက်နေ့မှာငြိမ်းချမ်းရေးဆွေးနွေးဖို့ဖိတ်ခေါ်ထားပါတယ်။နေပြည်တော်မှာလုံးမဲ့အဲ့ဒီဆွေးနွေးပွဲကို NCA ထိုးထားတဲ့အဖွဲ့၈ဖွဲ့နဲ့ NCA မထိုးရသေးတဲ့အဖွဲ့၄ဖွဲ့တို့တက်ရောက်တယ်လို့စစ်ကောင်စီကကြေညာပေမဲ့အရေးပါပြီးဆုံးဖြတ်နိုင်တဲ့ခေါင်းဆောင်တွေတော့မတက်ရောက်ကြပါဘူး။စစ်ကောင်စီရဲ့ငြိမ်းချမ်းရေးဆွေးနွေးဖို့ဖိတ်ခေါ်မှုနဲ့ပတ်သက်ပြီးကရင်မျိုးသားစီယုံ KNU ရဲ့နိုင်ငံရေးတာဝန်ခံ Pro Sotoni ပြောတာကဒီမှာတော့သူတို့ရဲ့ဥစ္စာထုံးမှန်တိုင်းတော့ကွာဟိုတစ်ဖက်ကနေပြီးတော့အပြစ်အခက်ရောက်စေခေါ်မယ်တစ်ဖက်ကနေပြီးတော့ငြင်းငြင်းစကားပြောမယ်ဒါပေမဲ့သူကတစ်ဖက်ကနေပြီးတော့ထိုးသိပြီးလုံလုံနေတဲ့အခါကျတော့ယုံကြည်မှုကလုံးဝတည်ဆောက်လို့များချင်းချင်းပြောရင်ကယုံကြည်မှုကလုံးဝပြတ်သုံးသွားပြီးဒီအချိန်မှာသူတို့ငြင်းငြင်းစကားပြောပြီးဆိုကျွန်တော်တို့လောက်စရာပါလဲဆိုတော့ကျွန်တော်ကနာကိုမောင်းပင်ထားမယ်အဲ့ဒီကျွန်တော်လက်ကိုကျွန်တော်တို့ဟိုခလုတ်ပေါ်မှာတခါလေအပတ်သိတင်ထားပြီးသူငြင်းငြင်းစကားကျော်ရတယ်မကျွန်တော်တို့အဲ့ဒီဖက်နီးကနမောင်းထုတ်လိုက်ရမယ်အဲ့ဒါကဒီလိုဆက်ဒီလိုရှိလာတဲ့အခါမှာဘာမှဖြစ်လာနိုင်ကြအောင်မရှိဘူးအဲ့ဒါကြကျွန်တော်တို့လမ်းကြောင်းအပြည့်နဲ့သွားနေပါလားပြီးခဲ့တဲ့2021ခုနှစ်တနစ်တာအတွင်း KNU ထင်းချုံနယ်မြေအတွင်းတိုက်ပွဲတွေမှာစစ်ကောင်စီတပ်ဘက်ကအရာရှိတပ်သား2000ကျော်သေဆုံးခဲ့တယ်လို့ KNU ကသတင်းထုတ်ပြန်ထားပါတယ်နိုင်ငံရေးလေးလသုံးသပ်သူတူဖြစ်တဲ့ဦးသန်းစိုးနိုင်ကတော့ပြည်သူနဲ့ရင်ဆိုင်တိုက်ခိုက်ဖို့လမ်းကြောင်းကိုရွေးချယ်ပြီးအာဏာသိမ်းလိုက်တဲ့စစ်ကောင်စီဟာအလွဲမသွေကြဆုံးပါပဲလို့မှတ်ချက်ပြုပါတယ်စစ်ကောင်စီကြံတော့ပါတော့စစ်ကောင်စီဟာတော့အဝါပြည်ဒီမိုကရေစီခွင့်ရည်ကြီးကိုရုပ်သိမ်းပြီးတော့စစ်အာဏာသိမ်းလိုက်ခြင်းရဲ့အကျိုးဆက်ကတော့ဒီစစ်ကောင်စီဟာကျေးဇူးတရားလုံးနဲ့ကျွန်တော်တို့စင်ခေါ်ရင်းဆိုင်တိုက်ခိုက်တဲ့လမ်းကြောင်းကိုရွေးချယ်ပြီးတော့အဲ့ဒီရှင်ဟူမြတ်သမုတ်ကဒီသူငောင်းများကိုတပ်ဖြတ်မှန်ဒီချုပ်တော့ဒီသူတွေအိုးရင်ပစ္စည်းတွေအခုအနံပြားစစ်ပွဲတွေဖြစ်တယ်ဆိုတော့အနံပြားတပ်ဖြတ်မှုတွေနဲ့အနံပြားဒီလိုလူလူရဲ့စီရင်ဥစ္စာတွေဖြစ်စီမှုရဲ့အကျိုးဆက်ဖြစ်ပါလေဒါမလို့ရှင်ရှောင်းတာဘူးအလားတူတလူတပီလုံးကနေပြီးတော့စစ်ကောင်စီရဲ့လုံမြင့်တပ်တွေကိုတပီလုံးနဲ့ဖွိုင်းဝန်းဖြန့်ကျင်တိုက်ခိုက်လာမှုတိုက်ပွဲရစစ်ကောင်စီရဲ့နောက်ဆုံးမိကိုကျွန်တော်တို့အဆုံးသတ်ပြီးမယ်လို့ကျွန်တော်ပြောလဲမှာအခုလိုရခိုင်ပြည်နယ်မှာတိုက်ပွဲတွေပြန်လည်စတင်လာတဲ့အချိန်မှာပဲစစ်ကောင်စီဘက်ကထိခိုက်ကြဆုံးမှုတွေများပြားနေပါတယ်
ဒါကြောင့်စစ်ကောင်စီဘက်ကအေတပ်ဖွဲ့ဝင်တွေအပါအဝင်ဆက်စစ်သူ46ဦးကိုဖေဖော်ဝါရီလ12ရက်နေ့မှာလွတ်ငြိမ်ခွင့်ပြုကြောင်းကြေညာခဲ့ပါတယ်။ရခိုင်ပြည်နယ်ရှေ့လန်းစစ်မြေပြင်မှာကိုရိုင်းတိုက်ခဲ့မှုတဲ့သူရဲဘွဲ့ရထားသူလက်ဖြောင့်တက်ကျက်သူရဇွဲမန်ကတော့အေးရဲ့စစ်ရေးဗျူဟာကြွယ်ဝမှုနဲ့ပတ်သက်ပြီးမြန်မာနိုင်ငံကိုအခုလိုပြောပါရတယ်။သူကဒီအချိန်မှာတွတ်ချက်လို့မြောက်ဆိုတာဗျာဒီ။အဲ့လိုမျိုးသူတို့ဒေသခံလူမျိုးတွေကထောက်ပံ့မှုကောင်းတယ်။ပြီးလို့ရှိရင်သူတို့ကဘာလို့ဒီနယ်မြေကျွမ်းကျင်တယ်ဗျာ။နယ်မြေကျွမ်းကျင်နေပြီးတဲ့အခါကျပြီးလို့ရှိရင်သူတို့ရှိမှဒီပြည်သူလူထုကသူတို့ကလေးတွေအစားပြီးလို့ရှိရင်သူတို့ကအကုန်လုံးကထောက်ပံ့မှုရှိတယ်။သူတို့ကစိတ်သက်တအားကောင်းတယ်ဗျာ။စိတ်တလုံးဝပေါ့နော်ဟိုဒါစီးလုံးမှုရှိတယ်စိတ်တကြံ့ခံရေးရှိတယ်ဗျာသူတို့ကပြီးရင်သူတို့ပြင်ပန်းလဲသူတို့ကမြန်မာတွေတို့ပဲတန်ခံနိုင်တယ်အဲဒါကြောင့်မအေးသွားပြီးတော့ရှုပ်လို့မရဘူးဗျာအဲဒီချိန်မှာသွားရှုပ်လို့မရတဲ့ထဲမှာတော့အေးလည်းပါတယ်ဗျာသူရဇွဲမဲ့ဟာဆက်အနာသိမှုကိုစန့်ကျင်ခဲ့ပြီး2020ခုနှစ်အောက်တိုဘာလမှာပြည်သူ့ဘက်ကိုရက်တိလာခဲ့သူလည်းဖြစ်ပါတယ်လက်ကြောင်းရဲရခိုင်ပြည်နယ်မှာတော့တိုက်ပွဲတွေဆက်ပြီးပြင်းထန်မလားဆိုတာကတော့စကောင်စီတက်ရဲ့စေလှရှာမှုအပေါ်မှာပဲအများကြီးမူတည်နေတယ်လို့ရခိုင်တတော်အေရဲ့ပြောရေးဆိုခွင့်ရှိသူခိုင်ဒုက္ခကပြောလိုက်ပါတယ်ခင်ဗျာအခုလက်ရှိအနေထားကဒီရခိုင်ပြည်ပါတိုက်ပွဲတွေဆက်ပြီးတော့ပြင်းထန်လာမလားတော့တိုက်ပွဲဒီကပေါ်ပြီးတော့ကြီးပြန်းလာမလားဆိုတာကတော့ဒါမှမဟုတ်စကောင်ရဲ့စေလှရှာမှုအပေါ်မှာအများကြီးမူတည်နေကြရဲဘော်တို့ကျွန်တော်အားလုံးဒီနိုင်ငံတော်နိုင်ငံတော်ထမ်းဆောင်ရေးစာဆုံးခဲ့ပြီဖြစ်လို့အဲ့တော့ဒီတော့ဝါသားရင်ကြည့်တော့ပါဘုဒ္ဓဘာသာရေးဒီလိုသွားလို့ရသွားနိုင်ပြီဖြစ်တဲ့ရဲဘော်တို့အားလုံးကောင်းပါသူကြီးလာပါစေကြီးနေရှင်းနေနေရှင်းဘုံဘူးကျော်ကျော်တင်စစ်တင်ရေးကုကဲရမှုအမသာစစ်တင်ကုကဲမှုသာသာကျုံဟေးယူဟေးယေး